ဤအစီအစဉ်ကိုမက်ဒီပါဝါကုမ္ပဏီမှဂုဏ်ယူစွာဖြင့်ကူညီပံ့ပိုးပေးထားပါသည်ယခုပြသနေသောအစီအစဉ်ကိုဖတ်လို့မှဂုဏ်ယူစွာဖြင့်ကူညီပံ့ပိုးပေးထားပါသည်တန်လဲကောင်ချောင်းဆိုးလဲပြ Bio Coach ချောင်းဆိုးပြောက်စီတန်လဲကောင်ချောင်းဆိုးလဲပြ Bio Coach ချောင်းဆိုးပြောက်စီBaby Lady Attire Baby Vita ဒီဗီဒီယိုမြင့်တန်ကြားရဲ့ည၈နာရီသတင်းတွေကိုတင်ဆက်ပြီးတော့ပါပါကိုရိုနာဗိုင်းရပ်စ်စောင့်ကြည့်လူနာအနေနဲ့ကုသမှုခံယူရတဲ့လူနာအသစ်မရှိတာနှစ်ရက်ရှိနေပြီလို့ကျန်းမာရေးဌာနကပြောဆိုလိုက်တဲ့သတင်းကြောက်တော်မျိုးမှာလက်နက်ကြီးကြီးကြလို့ဒဏ်ရာအပြင်းထန်ရသူနှစ်ဦးကိုစစ်တွေ့ဆေးရုံကိုပို့ဆောင်လိုက်တဲ့သတင်းလွှတ်တော်နဲ့အုပ်ချုပ်ရေးပိုင်းမှာပြည်သူ့ဆန္ဒမပါဘဲနေရာယူထားတာတွေကိုပယ်ဖျက်ဖို့ကြိုးစားတာဟာဒီမိုကရေစီပဲလို့NLD တာဝန်ရှိသူကပြောဆိုလိုက်တဲ့သတင်းဒီသတင်းတွေနဲ့အတူတခြားထူးခြားတဲ့မြမသတင်း၊ကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုရှုစားကြရပါပါခင်ဗျာဝေးနေပြန်ပြီထိုင်ကုန်ကပတ်ပတ်ထားတာကတင်ရင်တိုက်မှုကြုံတွေ့ခဲ့ရင်တော့တင့်ကိုအကောင်းဆုံးကာကွယ်ပေးမှာပါဒါကြောင့်ခီးဘလောက်ပဲတူတူခီးရှိဘလောက်ပဲမအောင်မဘလောက်ပဲလမ်းကိုကြမ်းကျင်ပါစေထိုင်ကုန်ကပတ်ပတ်ဖို့အရောမှမမိပါနဲ့တင့်နဲ့တစ်ကိုမရက်တန့်လိုက်ပါနဲ့ကျောင်းဝန်ထုတ်ပဲဟွန်စင်တာရဲ့မြေဥကျအထူးစရောင်းပွဲတော်မှာအများဆုံး30ရာခိုင်နှုန်းထိ discount များဖြင့်ရောင်းချပေးနေဖြစ်ကြောင်းဒီနောက်ပါလိုက်ပါရှင်မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ရောဂါနဲ့ပတ်သက်ပြီးစောင့်ကြည့်လူနာအနေနဲ့ကုသမှုခံယူရတဲ့လူနာအသစ်မရှိတာနှစ်ရက်ရှိနေပြီလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကပြောပါရယ်စုစုတွေသတင်းပေးပို့ထားပါရယ်ခင်ဗျာဝူဟန်ကိုရိုနာဗိုင်းရပ်စ်ရောဂါဟာလက်ရှိမှာတရုတ်နိုင်ငံအပါအဝင်ကမ္ဘာနိုင်ငံတချို့မှာကူးစက်ပြန့်နှံ့ဖြစ်ပေါ်နေပြီးတော့မြန်မာနိုင်ငံမှာလည်းကိုရိုနာဗိုင်းရပ်စ်ရောဂါပေါ်မတွေ့ရှိရပေမဲ့28နာရီကြာစောင့်ကြည့်ကြည့်ရမယ်လူနာ10ဦးကိုသက်ဆိုင်ရာဆေးရုံတွေမှာကုသမှုပေးနေတာဖြစ်ပါတယ်။လက်တလုံးမှာတော့ဖေဖော်ဝါရီလ21ရက်နေ့ကနေ22ရက်နေ့အထိစောင့်ကြည့်လူနာအနေနဲ့ကုသမှုခံယူရတဲ့လူနာအသစ်တွေဆေးရုံတွေကိုထပ်မံမရောက်ရှိတာ၂ရက်ရှိပြီလို့ဒေါက်တာခင်ခင်ကြီးကပြောပါတယ်။ဖြစ်ဖြစ်ကြတာတော့ကျွန်တော်တို့က negative ဖြစ်တယ်ဆိုလို့ဆိုမယ်ဖြစ်တာ negative ဆေးရုံ၂ရက်စောင့်ကြည့်တာပေါ့28နာရီမကွေးပြည်သူဆေးရုံမှာစောင့်ကြည့်လူနာအနေနဲ့ကုသမှုခံယူနေပြီးတခွေခန့်ဖြစ်ကိုစောင့်ဆိုင်နေတဲ့စောင့်ကြည့်လူနာတို့မှလည်းရင်းညင်းတခွေခန့်မှပြန်ကြားဆက်အရကိုရိုနာဗိုင်းရပ်စ်ရောဂါပိုးမတွေ့ရှိရဘူးလို့ပြောပါတယ်။ဒါကြောင့်မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးရှိမရှိအဖြေစောင့်ဆိုင်နေသူတို့မှမရှိတော့ဘူးလို့ဆိုပါတယ်။အကောင်တော့ကျမတို့ကပြည်သူနဲ့ဖြစ်စီရတဲ့ဆေးရုံနဲ့ဖြစ်စီတဲ့ပုံနဲ့ဆေးရုံနဲ့ဖြစ်စီရရွာနဲ့အခြေချတဲ့သူဆက်ဆံရဌာနဆိုင်ရာအဖွဲ့အစည်းဝန်ကြီးဌာနချစ်ဆက်ပြီးတော့ချစ်ချစ်ကျမတို့အနေနဲ့တော့နည်းနည်းပြည်သူကျမတို့ရဲ့
ဆက်နေဆက်ဆံနေဒီမှာတော့အားဖြစ်ပြီးဆောင်ရတယ်ဘာလို့အားဖြစ်ဆောင်ရတယ်ဒီမှာတော့ဆက်နေမှာခုရတီတန်တရားဟိုပေါ်ထွက်ပေါ်တော့ကော့ဖန်တီဆေးရောက်မှမတွေ့ရှိဘူးတရားမှမတွေ့ရှိတဲ့ကျွန်တော်တို့အခုလက်ရှိတုံးနေတာကွန်တိန်းနာဆော်ရီဒီလိုခေါ်တယ်ဖြစ်ရနေရမှာပဲကျွန်တော်တို့ကအများဆုံးထိန်းချုပ်နိုင်အောင်ကျွန်တော်တို့ဆောင်ရနေတာနော်မြန်မာနိုင်ငံမှာလက်ရှိအချိန်အထိကိုရိုနာဗိုင်
ဒီလိုနာရွေထဲကလူနာ3000ဦးကိုဆေးရုံကဆင်းခွင့်ပေးလိုက်ပြီးဖြစ်ပြီးဆေးရုံမှာစောင့်ကြည့်ခံရတဲ့လူနာ10ဦးပဲကျန်ရှိနေတာဖြစ်ပါတယ်လက်တလုံးမှာတော့တကွာလုံးမှာကိုရိုနာဗိုင်းရပ်စ်ရောဂါဖြစ်ပေါ်နေသူ9,259ဦးရှိနေပြီဖြစ်ပါတယ်ကျမကတော့စူးစူးပဲပါ တရုတ်နိုင်ငံကနေမြန်မာလူသားတရာကျော်ရှမ်းပြည်နယ်လောက်ကင်မြို့နယ်ကိုရောက်ရှိလာတယ်လို့ပြည်ထရေးကဒီနေ့သတင်းထုတ်ပြန်ပါတယ်။မနေ့ကနေ့နဲ့ပိုင်းကမြန်မာလူသားတရာ36ယောက်ကိုတရုတ်နိုင်ငံလင်ချန်ပြည်သူဆက်ဆံရေးဒုတာဝန်ခံဦးစီးတဲ့အဖွဲ့ကလောက်ကင်မြို့နယ်ချင်းရွှေဟော်မြို့ကမြန်မာတရုတ်နှစ်နိုင်ငံဝင်ပေါက်ထွက်ပေါက်ကိုလာပို့တာလို့ဆိုပါတယ်။သူတို့ကိုဟိုပန်ပြည်သူဆ
kwa zikwe ha pongman niwa pya yau sa pyu ni bi lo ti ti walan kong si dan ye duo kha ga pyo ba de khon so u tadin pe bu tha ba de khmyar tiyau nai ngan ga ni sa tin pyan bwa ga de wuhan corona virus ku sat mu ga ya chang ta la ni ba ya sai twa de mu se 105 mai kong twe yei song ga phaye ta kwa zikwe ha pongman lan chang ni ba pyan phit la sa pyu ni bi lo ti ti walan kong si dan ye duo kha phit du Corona virus di yoga di sadem di roda pianan lah, pianan ayah sah. Jono lo yang way muka ye tan dalam niwa u pedua ke. Aku dulu pernah roda yoga je ni ya dulu dah. Yoga ni ada dia suwe macam tu. Nasai tayat ni mana ya sah biro yoga song hubai pina teku lewe nene. กันดาดีรอเจเนปีเนดิอาลองโกดีแพทโกจนเราเนซาแพทโกกูดันยาวไว้หมู่ขึ้นอยู่ไล่เดไอ้เนท้าจองจนเราพะเยตะคว้าดิแลมะเนยอ่ะซะอะพี่รอชิเสยอ่ะไข่น้องที่เปลี่ยนพี่รอปုံหินปုံมันล้าจองบ่รอเปลี่ยนยောက်ล่ะดิตะยงเนตะกูไม่ต่ายคิงอ่ะญมะปีเบกก็นี่ตะยုတ်เบกโกตีนโบยองจาบ่ด้วยพะเยตะคว้ากาซี้ยี่บองตะเนกูตองอ่ะซะอย่างนี้400จาก้องตวยยี้ส่งโกဝင်มาเด ဒီရပိုင်းတွင်းမှာတော့ကားစီးရင်နေရာဝင်းကျင်လောက်ဝင်ပါတယ်ဒါပေမဲ့ဖရဲတခွားစီတန်းဟာထောက်အောက်ကြာစင်းနေတည်တယ်လို့ဆိုပါတယ်ဈေးကွက်ခဏပျောက်သွားပြီးတော့အခုမှအားပြန်ယူပြီးတော့နည်းနည်းနာလန်ထားတဲ့ဈေးကွက်ပေါ့လေနော်အခုဆိုရင်ဒီတခွားမွေးဈေးကွက်ကတော့အရင်နှစ်တိကူးမတိုင်ခင်ကပိတ်သွားတဲ့ဈေးတန်းအဲ့ဒီဈေးတန်းရဲ့ထဲဝဲလောက်ပဲရှိတော့တယ် ตัวเยเซตันเนาะเพยดีจรเราเลตะซีเป็ดเนเนี่ยเปียนเลตองก็เนี่ย9000จ้าแท้อ่ะเนี่ยอะคูอ่ะ8000เนี่ย9000จ้าแท้มาเว้ยရှိတော့တယ်ဒီနေ့เนเนเปลี่ยนแต่တော့ဒီဖရဲဒီဒီ85ဖရဲဆိုရင်8000เนี่ย9000จ้าแท้มาနောက်เทียนว่าเจ็บผาဖရဲဆိုရင်တော့ဒါ9000เนี่ย3000จ้าแท้มาเทียนว่าเจ็บผาဖရဲဆိုရင်ปုံมัน ဖျက်တဲ့ခွာစည်းကွက်ဟာစတင်ပေါ်ဆောင်ကာစရှိသေးတာကြောင့်အရင်တွေးကြည့်မိပြီးအကောင်းဆုံးထိစတီးတွေဒါရောင်းနေရပါတယ်တချို့ဖျက်ရီမျိုးတွေဟာအခုထိဈေးကွက်နဲ့ဈေးတန်းပြောင်းနေတယ်လို့ဆိုပါတယ်ကျွန်တော်ခွန်စောဦးပါတရုတ်နိုင်ငံကလှုပ်လှုပ်ပြီးပြန်လာတဲ့မြန်အောင်မြို့နယ်၄ဦးဟာကိုရိုနာဗိုင်းရပ်ရောဂါပိုးမရှိဘူးလို့ကျန်းမာရေးဌာနစစ်ဆေးချက်တွေအရသိရပါတယ် ARD တိုင်းမြန်အောင်မြို့အမှတ်လေးရပ်ကွက်နေတရုတ်နိုင်ငံဘူတိုင်မြို့မှာရဘာချန်လုပ်ငန်းသွားရောက်လှုပ်လှုပ်ပြီးဖေဖော်ဝါရီလ22ရက်နေ့ကပြန်လည်ရောက်ရှိလာတာဖြစ်ပါတယ်ပြန်ရောက်လာတဲ့၄ဦးကိုကိုရိုနာဗိုင်းရပ်ရောဂါပိုးရှိမရှိဖေဖော်ဝါရီလ22ရက်နေ့ကစစ်ဆေးခဲ့ပါတယ်မြန်အောင်မြို့နယ်ကျန်းမာရေးဌာနအနေနဲ့ကိုရိုနာဗိုင်းရပ်လေးလာဆောင်ကြည့်အတွက်နိုင်ငံရဲ့ခြားကပြန်ရော
ဖေဖော်ဝါရီလ9ရက်နေ့ကတရုတ်နိုင်ငံကပြန်ရောက်လာတဲ့အသက်42နှစ်အရွယ်မျိုးသားကိုဖျားနာတာတွေမရှိပေမဲ့လည်းနှာစေးချောင်းဆုပ်နေတာကြောင့်ဆေးရုံကိုခေါ်ဆောင်ပြီးစောင့်ကြည့်စစ်ဆေးတာတွေပြုလုပ်ခဲ့ပါတယ်ခင်ဗျာ
လောက်ကန်ခေါ်ယူမှုအဝေးသိပညာရေးစနစ်ကရရှိတာတဲ့ဘက်ကိုနေ့တင်တဲ့ဒင်းနဲ့ခွဲခြားမှုမရှိပဲတန်ဖိုးတန်းလူရတဲ့အဝေးသိပညာရေးစနစ်ဖြစ်ဖို့ဖဲချိုးနီလှုပ်ရှားမှုဦးဆောင်ကော်မတီကတောင်းဆိုလိုက်ပါတယ်စုစုတွေသတင်းပေးပို့ထားပါတယ်ခင်ဗျာ လောက်ကန်ခေါ်ယူမှုအပိုင်းတွေမှာအဝေးသင်ကနေဖွေးရရှိလာတဲ့ကြောင်သားတွေနဲ့နေ့တင်တန်းဒေးတက်ပြီးတော့ဖွေးရလာတဲ့ကြောင်သားတွေကိုခွဲခြားမှုတွေရှိနေတယ်လို့လုပ်ငန်းခွင်အတွင်းမှာလေးလာဆောင်ငွေမညီမျှမှုတွေရှိနေပါတယ်။ဒါကြောင့်နေ့တင်တန်းနဲ့အဝေးသင်ကိုခွဲခြားမှုမရှိဘဲတန်ဖိုးတန်းလူရရှိတဲ့စနစ်မျိုးဖြစ်ဖို့လိုအပ်နေတယ်လို့ဖဲချိုးနီလှုပ်ရှားမှုဦးဆောင်ကော်မတီကပြောပါ
ูเลยอ่ะนอกทุกว่าอลุกันยาชิมุมาแล้วดีก็ยาได้ป่วยเนี่ยเวรินยายาได้ป่วยมากวยปะเป้เนี่ยดีอขุนยีท่านดูตําบงโหตําโมท่านดูยาจินเนี่ยนอกทุกว่าอเวรินจองซาจองดูดิดีดีจองกูเมียนจองตัดเนี่ยบ่อเสมปีลุอเวรินอลุตะพัดเนี่ยดูเวรินตัดเนี่ยจองซาจองดูดิด้วยกูอลุแลอเสมปีเอานาวตูรุหญ่อมแมเนี่ยปัญญายาป่วยเลยยาอองลุจนเราดิဟိုအစဉ်ပြေနိုင်မဲ့ပညာရေးစနစ်ပုံစံမျိုးလည်းဖြစ်ချင်တယ်မြန်မာနိုင်ငံရဲ့အဝေးသင်ပညာရေးစနစ်ကိုပိုကောင်းတဲ့စနစ်တစ်ခုဖြစ်လာဖို့အတွက်အဝေးသင်အနီးကပ်သင်တန်းကိုနှစ်ကြိမ်တက်ရောက်ရမယ်လို့ပညာရေးဝန်ကြီးဌာနကသဘောထားထုတ်ပြန်ကြေညာခဲ့ပါတယ်ဒါပေမဲ့လည်းကျောင်းသားတွေရဲ့ကန့်ကွက်မှုတွေရှိခဲ့တဲ့အတွက်ဒီစနစ်ကိုလက်ရှိမှာရပ်နားထားတာပါလက်ရှိအဝေးသင်ပညာရေးစနစ်မှာလိုအပ်ချက်တွေရှိနေတဲ့အတွက်အခုလိုအနီးကပ်သင်တန်းကိုနှစ်ကြိမ်ခွဲတက်ရမယ်ဆိုရင်လေကောင်းကျိုးတွေရှိလာမှာမဟုတ်တလို့ကျောင်းသားတွေရဲ့လုခကိုမိခိုနေရတဲ့အခြေခံလူဒန်းစာမိသားစုဝင်တွေအတွက်ပုံမော့အခက်အခဲတွေရှိလာနိုင်တယ်လို့ထောက်ပြပြောဆိုတာတွေလည်းရှိပါတယ်။လက်ရှိမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေကြောင့်အဝေးသင်ပညာရေးစနစ်ဟာရှိနေဖို့လိုအပ်နေတဲ့အတွက်ဒီစနစ်ပုံမော့ကောင်းမွန်လာဖို့အတွက်ကျောင်းသားမိဖဆရာအစိုးရအလုံးပူပေါင်းညီနိုင်ပြီးတော့ဆောင်ရွက်ဖို့လိုတယ်လို့လည်းဆရာတက်မကအဖွဲ့ဝင်တဦးကပြောပါတယ်။ကျွန်တော်တို့အမြင်မော့လက်ရှိတိုင်းပြည်ရဲ့အခြေအနေတိုင်းပြည်ရဲ့အခင်းကျင်းပေါ့။တိုင်းပြည်မှာကျွန်တော်တို့ရဲ့တိုင်းပြည်ဟိုကြောဝချမ်းသာမှုနိုင်ငံသားတွေရဲ့ကြောဝချမ်းသာမှုပေါ်တော့ပြန်သုံးသပ်ရမှာပေါ့။တချို့ကစီးပွားရေးရမှာပြည်လေလို့အဝေးသင်တက်ကြတာရှိတယ်။ဥမာတစ်ဖက်တစ်လမ်းကဟိုဒီမြင့်အခွင့်အရေးတွေပါတက်လန်းကျင်လို့ဒါအဝေးသင်တက်ကြတာတွေရှိရပေါ့။ပြင်မဲ့သင်တန်းတွေတက်မယ်။နိုင်ငံခြားသွားဖို့ပါညာစီစဉ်နိုင်ငံခြားစကောလာတွေသွားဖို့စီစဉ်တဲ့လူတွေရှိမယ်ပေါ့။အဝေးသင်တက်ရင်နဲ့ဒါကျွန်တော်တို့ကတော့အဝေးသင်စနစ်ကြီးကလုံးလုံးလည်လည်အခုအရှင်နေနဲ့ကတော့၆ဖြတ်ဖို့ပေါ့။မဖြစ်နိုင်သေးဘူးလို့တော့မြင်တယ်ပေါ့အဝေးသင်ပညာရေးနဲ့ပတ်သက်ပြီးအားနည်းချက်အားသာချက်တွေအပါအဝင်ကျောင်းသားတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုသိရှိဖို့မြန်မာနိုင်ငံရဲ့အဝေးသင်ပညာရေးအပေါ်နိုင်ငံလုံးဆိုင်ရာအဝေးသင်ကျောင်းသားတွေရဲ့နီနော့ဖလေဝဲကိုဖေဖော်ဝါရီလ22ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့ပါတယ်ပုံမကောင်းမွန်ပြီးလက်တွေ့ကျတဲ့အဝေးသင်ပညာရေးစနစ်ပေါ်ထွက်လာဖို့အတွက်လည်းဆွေးနွေးခဲ့ကြပါတယ်နီနော့ဖလေဝဲမှာတော့အဝေးသင်ပညာရေးမှာသင်ကြားနေတဲ့ဆရာဆရာမတွေကျောင်းသားတွေနဲ့မြန်မာနိုင်ငံရဲ့ပညာရေးစနစ်အပေါ်လစ်လာနေတဲ့ပညာရှင်တွေကဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဒီဆွေးနွေးပွဲကနေရရှိလာတဲ့အစီအလက်တွေကိုလွတ်တော်ပညာရေးကော်မတီအပါအဝင်ပညာရေးဝန်ကြီးဌာနကိုပေးပို့တော်မှာဖြစ်ပါတယ်။ကျမကတော့စူစူသွေးပါ။မော်လမြိုင်ရေးမြို့နယ်အစဉ်ကြီးရွာမှာငချောက်လုပ်ငန်းကိုလာရောက်လစ်လာနေတဲ့တရုတ်နိုင်ငံသားရုတ်တရက်လဲကျတည်ဆုံသွားတာကိုရန်ကုန်ပြည်သူ့စေယုံကြီးကမှုကင်းဆရာဝန်ရဲ့ထပ်မံအတည်ပြုချက်အရလိဖြတ်ယောဂနဲ့တည်ဆုံသွားတာလို့သိရပါဗျ။တည်ဆုံသွားတဲ့တရုတ်နိုင်ငံသားဟာယူနန်ပြည်နယ်ရွှေလီမြို့မှာနေထိုင်တဲ့အသက်42နှစ်အရွယ်ရှိသူဖြစ်ပြီးမွန်ပြည်နယ်ရေးမြို့ကဟိုတယ်တစ်ခုမှာဖေဖော်ဝါရီလ14ရက်နေ့ကလေးကတဲခုတ်နေတာဖြစ်ပါတယ်။ရေးမြို့နယ်အတွင်းမှာရှိတဲ့ငချောက်ကွန်းသီးရာဘာလုပ်ငန်းတွေကိုလာရောက်လေ့လာနေတဲ့တရုတ်နိုင်ငံသားတွေရှိနေပြီးသူတို့ကိုကျန်းမာရေးပုံမှန်စစ်ဆေးနေတယ်လို့ဒေသခံတွေစီကသိရပါဗျခင်ဗျာ။အယောက်တိုင်းဒေသကြီးလက်ပုတာမြို့နယ်အမှတ်1ရပ်ကွက်မှာအသက်73နှစ်အရွယ်ကလေးတဦးဒီဇယ်လောင်းမီးရှို့ခံခဲ့ရလို့ဖေဖော်ဝါရီလ23ရက်နေ့ကလက်ပုတာမြို့မှာရဲစခန်းမှာအမှုဖွင့်ရေးယူထားတယ်လို့တိုင်းရဲတပ်ဖွဲ့ကတာဝန်ရှိသူတွေကပြောပါတယ်။စင်းယုံကိုမီးလောင်ထားတဲ့ဒဏ်ရာနဲ့ကလေးတဦးရောက်နေလို့တပ်ဆိုင်ရာအဖွဲ့တွေကစီစစ်ပြီးပုံမှန်326နဲ့အမှုဖွင့်လိုက်တာလို့တိုင်းရဲတပ်ဖွဲ့မှူးယုံကဒူရဲမှူးကြီးထွန်းရွှေကပြောပါတယ်။အမှတ်1ရက်ွက်စီပင်သာလမ်းမှာရှိတဲ့တူနိုင်မမီထမင်းနဲ့ရခိုင်မုတ်ဒီဆိုင်မှာမိခင်ဖြစ်သူနဲ့အတူဆိုင်အကူဖြစ်အလုတ်လုတ်ကင်နေတဲ့အသက်73နှစ်အရွယ်မောင်ဖိုးစနေဟာဆိုင်ကနေငွေ8000ခိုးယူတယ်လို့စွပ်စွဲခံရပြီးနှိပ်စက်ခံရတဲ့အတွက်လက်ရှိအချိန်မှာတော့သုံးပိုင်ခရိုင်စေယုံကြီးမှာဆေးကုသမှုခံယူနေရကနှိပ်စက်ခဲ့တဲ့ဆိုင်ရှင်အမျိုးသမီးအသက်36နှစ်အရွယ်ဒေါ်ချိုချိုဆန်းဆိုသူကိုလက်ပုတာမျိုးမရဲစခန်းမှာအမှုဖွင့်တိုင်ကြားခဲ့တယ်လို့ ARB တိုင်းဒေသကြီးခလေးတငယ်အခွင့်ရေးဆိုင်ရာကော်မတီဝင်ဦးမြင့်ထေးက DBB ကိုပြောပါရယ်
ပတ်သက်ရှင်းတောင်းခိုးယူတယ်လို့ဆွဆွဲကတူနိုင်မမီထမင်းနဲ့ရခိုင်မုတ်ဒီဇိုင်းပိုင်ရှင်ကဖေဖော်ဝါရီလ19ရက်နေ့ညစနေဝင်းကျင်အချိန်မှာနေအိမ်တွင်ဓာတ်နဲ့မော်မီစစ်ဆေးတာတွေအရင်ဆုံးပြုလုပ်ခဲ့ပြီးနောက်ပိုင်းမှာခန္ဓာကိုယ်ကိုရေလောင်းပြီးမီးကျစ်ကိုပြပြပြီးချိန်ချောက်မြင်းများနာတွေပြုလုပ်ချိန်မှာမီးကျစ်ကမီးတောက်ပြီးခလေးငယ်ကိုကူးဆွဲလောင်ကျွမ်းခဲ့တာလို့ဒ
ဒီနေ့လူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေနဲ့အမှုဖွင့်မယ်ဆိုပြစ်တံပုံပြီးများနိုင်တယ်လို့ဥပဒေပညာကျွမ်းကျင်သူတွေကတော့တုံ့တက်ပြောဆိုပါရတယ်။မောင်ဖိုးစနေကိုဒါနဲ့ထောက်ချင်းချောက်ပြီးဒီဇယ်လောင်းမီးရှို့တဲ့ကိစ္စနဲ့ပတ်သက်ပြီး လက်ပတာ မြို့မှာ ရေစကန်မှာ အမှုဖွင့်ထားခံရသူအသက်36နှစ်အရွယ်ဒေါ်ချိုဆူဆန်းကိုဖြစ်စဉ်နဲ့ပတ်သက်ပြီး တူနိုင်မမီဆိုင်မုံးကိုဆက်သွယ်မေးခဲ့ပြီးပဲဆက်သွယ်လို့များရှိခဲ့ပါဦးခင်ဗျာ။ Hey, Silent TV အတားရရဲ့ကန်စမဲအစီအစဉ်ပြီးဆုံးတော့မှာနော်။အာတီကန်နဲ့ Swift G ရဲ့ကောင်းရဲ့အပါဝင်ကားတစ်ကိုစီနဲ့ချက်တသိန်းနဲ့ gift voucher အဆောင်ရေးချောက်ရာကိုဧပြီလရက်မှာကန်စမဲဖောက်ပြီးတော့မှာဖြစ်လို့ကန်ထူးရှင်ဘသူဖြစ်မဲဆိုတာကိုရင်ခုန်သားနဲ့စောင့်မျှော်ပေးကြပါဦးနော်။ ဟေးစိုင်းလုံးတီဗီအတားရရဲ့ကန်စမဲအစီအစဉ်ပြီးဆုံးတော့မှာနော်။အာတီကန်နဲ့ဆွစ်ဂျီရဲ့ကောင်းရဲ့အပါဝင်ကားတစ်ကိုစီနဲ့ချက်တသိန်းနဲ့ gift voucher အဆောင်ရေးချောက်ရာကိုဧပြီလရက်မှာကန်စမဲဖောက်ပြီးတော့မှာဖြစ်လို့ကန်ထူးရှင်ဘသူဖြစ်မဲဆိုတာကိုရင်ခုန်သားနဲ့စောင့်မျှော်ပေးကြပါဦးနော်။ ရခိုင်ပြည်နယ်ကြောက်တော်မြို့ပိုက်တေရက်ွက်မှာလက်နက်ကြီးကြားလို့အရသားသုံးယောက်ဒဏ်ရာရတဲ့အထဲမှာနှစ်ယောက်ကစိုးရိမ်ရတဲ့အတွက်စစ်တွေဆေးရုံကိုအရေးပေါ်ပို့ဆောင်လိုက်ရပါတယ်။ဝနာခွာညိုသတင်းပေးပို့ထားပါတယ်ခင်ဗျာ။ ကျိုးစဲဂျင်းခဏကလေးတည်းအပါလေးပါပါလေးဂျင်းဆိုတဲ့အတန်ကိုကြားလိုက်တာနဲ့အပါလေးဆိုတဲ့အတန်နဲ့အတူလေးသွားတယ်လေးသွားတော့အဲ့ဒီခြေကလေးကျွန်တော်အိမ်မှာကြတာမဟုတ်ဘူးကျွန်တော်အိမ်ရဲ့မြောက်ဖက်အိမ်မှာကြတာကျွန်တော်အိမ်ရဲ့ကန်ရဲ့အဲ့ဒီအိမ်ခေါင်မိုးဘူးကြတယ်အဲ့ဒီအိမ်ခေါင်မိုးဘူးလေးကျိုးသွားတယ်မနေ့ကဆိုရင်လူနာအခြေအနေကတော်တော်ကိုစိုးရင်ရတယ်အခုကတော့နင်းနေသက်သ
ya pa kwe ke bi mi ma phit tu ma nya phat be won song ne naw chu ko ma dan ya ya shi ke tu lu ta phit tu ma ro nya phat du se che taw pyet lo ni ma phit twa bi che taw phyet ya me a chin ni shi ni de lo phyo wa de naw a myo thamin ti ya ma ro dan ya ma pyan than na twe chauk tu sin yu ma se ku ta mu khan yu ni de lo chauk tu lu mu ke se phwe de ga phyo wa de chauk tu myo the ga kan yi shin phya lan dai တမလို့ကဖြတ်တန်းသွားရကနေကိစ္စဘာနတီတဒါအရှောင်းမှာပြစ်တန်ကြာပြီးအဲ့ဒီလန်နေကြီးကဘင်းနေရဲ့ခေါင်မိုးဘူကိုကြောက်ရပောက်ကွေးခဲ့တာလို့လန်နေကြီးပောက်ကွေးတဲ့အချိန်မှာရှိနေသူတူကပြောပါတယ်မကက်စပါနတီတဒါစတဲ့ကားကဖြတ်သွားတယ်ဖြတ်သွားပြီးတော့လန်နေကြီးကပြစ်တန်ကြာတယ်လန်နေကြီးပြစ်တန်ကြာတော့သူအခုဖြစ်တဲ့သားမီးနှစ်ယောက်ကလည်းမတီဗီထိုင်ကြည့်နေတယ်တီဗီထိုင်ကြည့်နေတော့ပြစ်တန်ကြာတယ်ဆိုမှကျမလေးတော့ဟိုအပေါ်အောက်မှနေပြီးကပုံတယ်သူတို့ကနေပြီးကထီးသွားတာတော့ထီးသွားတယ်အိနာအတိုင်းသားမလဲတော့အင်ခါမိုးတယ်ထီးတယ်ထင်မင်းတည်းဆိုမှထီးတယ်ဆိုတော့သူကနေပြီးထီးတယ်ထီးဆိုတော့သွေးတွေအတောင်အထွက်တာပဲရေကအဲအဲ့ဒါဆိုရင်ဘယ်လိုလုပ်ကြမလဲဆိုပြီးနေရသူအဖြူစမြစ်တာကျွန်တော်တို့အတင်းနဲ့ညဉ့်ညဉ့်ဆွေးမျိုးပဲလုပ်တာညဉ့်ညဉ့်စကားဝိုင်းလုပ်တာဒီတပါဘိုးတော်ဒီအကျမ်းနဲ့လုပ်နေတဲ့လူတွေကိုအကျမ်းနဲ့လူတွေသတ်မှတ်မှာဒါအပြင်တက်မတော်နဲ့မသက်ဆိုင်တဲ့ဒေသဖွံ့ဖြိုးရေးဆောင်ရွက်နေသူတွေကိုဖမ်းဆီးတာဒေသဖွံ့ဖြိုးရေးမတိုးတက်အောင်လုပ်နေတာတွေကြောင့်လည်းအကြမ်းဖက်လို့သတ်မှတ်သင့်တယ်လို့မူရစ်ဆေးဝါးရောင်းဝယ်တာတွေကိုအဓိကလုပ်နေတဲ့အနေနဲ့မူရစ်ဆေးနဲ့ပြည်နယ်မှာရှိတဲ့လူငယ်တရက်လုံးကိုလူညွတ်တော်အောင်လုပ်နေတယ်လို့လည်းဘုံမှုချုပ်စော်မင်းထွန်းကပြောဆိုခဲ့ပါတယ်ခင်ဗျာရခိုင်ပြည်နယ်ကမြို့နယ်ရှင်းမြို့နယ်ပါဝင်ချင်းပြည်နယ်ပလောဝမြို့နယ်တွေမှာအင်တာနက်ဖြတ်တောက်ထားတာကိုချက်ချင်းရပ်တန့်ပေးဖို့လှုံ့ဆော်မှုတရက်ကိုရခိုင်ပြည်နယ်မြို့နယ်၃မြို့နယ်မှာတပြိုင်တည်းဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဝနခွန်ညိုသတင်းပေးပို့ထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မြို့နယ်ရှင်းမြို့နယ်ချင်းပြည်နယ်ပလောဝမြို့နယ်တွေမှာအင်တာနက်ဖြတ်တောက်ထားတာကိုချက်ချင်းရပ်တန့်ပေးဖို့လှုံ့ဆော်မှုတရက်ကို
ရခိုင်ပြည်နယ်စစ်တေမျိုးကြောက်ဖြူတောင်ကုန်းမြို့တွေမှာဖေဖော်ဝါရီ22ရက်နေ့ကတပြိုင်တည်းဆန္ဒထုတ်ပေါ်ခဲ့ကြပါတယ်ဒီ internet line နဲ့ပတ်သက်ပြီးတော့ဆုံးရှုံးတာကကျွန်တော်စီးပွားရေးပိုင်းမှာအရင်ချိန်ခိုက်ပါတယ်ဒီတော့ဖွံ့ဖြိုးဆဲဖြစ်နေတဲ့ရခိုင်ပြည်ပေါ့နော်ဒီလို internet line ဖြတ်တော့တဲ့ခါကျတော့စီးပွားရေးပညာရှင်တွေအနေနဲ့အခက်အခဲဖြစ်သွားတယ်ငွေကြေးပေါ့ဒီငွေကြေးလည်းပတ်မှုကလုံးဝရက်သက်သွားတယ်ကျွန်တော်ကအရင်ဒိုင်းဖွင့်ထားတဲ့ခါကျတော့ internet line ကနေပြီးတော့ကျွန်တော် wave menu နဲ့ wave ဆွဲရတယ်ရှိတယ်နောက်တခြားဒီ band တွေကနေပြီးတော့လုပ်ထားတယ်ရှိပေါ့နော် internet line နဲ့ချိန်ဆက်ထားတာရှိတယ်ပြီးတော့ internet line ဖြတ်တော့တဲ့ခါကျတော့ကျွန်တော်လွယ်လွယ်ကူကူမရတော့ဘူးပေါ့တခုတည်းကကျွန်တော်ပတ်စံအထူးကြီးပိုက်ပြီးတော့ကျွန်တော်လာနေရတယ်တွေ့ရပေါ့ဆိုတော့ဒီလိုအရေးအရင်ကိုစိုးရင်ရတဲ့အချိန်တွေပေါ့ဒီလို internet ဖြတ်တော့မှုတွေကြောင့်လူခွင့်ချောပေါမှုတွေလူမှုစီးပွားနှိမ့်နာမှုတွေထိခိုက်ခံစားရပြီးရခိုင်ပြည်နယ်တွင်းကလူပေါင်း၈သိန်းကျော်ဆုံးရှုံးနေတဲ့နေရာတွေအတွက်အင်တာနက်ကိုအမြန်ဆုံးပြန်လည်ဖွင့်ပေးဖို့ဆန္ဒထုတ်ပေါ်ရမှာပါဝင်သူတွေကပြောဆိုပါတယ်။ကလေးတွေပညာပါပေခွင့်အရေးကိုတော့ဆုံးရှုံးရှိတယ်။နောက်တစ်ခုကကျွန်တော်ကျန်းမာရေးဆုံးရှုံးမှုတွေလည်းရှိတယ်။ကျွန်တော်စီးပွားရေးဆုံးရှုံးမှုတွေလည်းရှိတယ်။အဲ့ဒီအပြင်ထပ်ပြီးတော့ဘာဖြစ်လာလဲဆိုတော့ဒီအထက်အမောင်ရှာမှုအင်တာနက်ဖြတ်တော့မှုပေါ်မှာအတိအကျအခြေပြုပြီးတော့ဒီမတမာလူလောဘသားစီးပွားရေးတမားတွေအော်ပြီးတော့ကျွန်တော်ဒီဟိုတခြားသောဒီဟိုဟာဒီတည်နာကိုဖယ်တည်တဲ့လူတွေပေါ့နော်ဆိုတော့တရားတွေကိုသူတို့ကနေပြီးတော့အဖက်တော့ယူပြီးတော့ဟိုဟာလူခွင့်ရွှေမုံတွေကိုသူတို့ကြားကြားလို့ပို့ကျွန်တော်ကဟိုအများအများကျွန်တော်လုံနေရတဲ့အပိုင်းတွေရှိတယ်ဆိုတော့အဲ့လိုမျိုးတွေဖြစ်တဲ့ခါကျရင်လူခွင့်ရွှေမုံတွေပြတ်တဲ့ဆိုတာနဲ့လက်ချက်ကျွန်တော်တို့ဒေသမှာဖြစ်တဲ့ရခိုင်တွေရခိုင်မှာရှိတဲ့တခြားသောမျိုးလူစုတွေကဒီပုံမှာကျွန်တော်အများကြီးခံရတာပဲလက်ရှိအချိန်မှာတော့ရခိုင်ပြည်နယ်တွင်းကရသေတောင်ပုဒ်တော်မောင်တို့ကုနာကျွန်းကြောက်တူမြောက်ဦးမင်းပြနဲ့မြေမှုမြို့နယ်အပြင်ချင်းပင်နယ်ပလောဝမြို့နယ်တွေမှာအင်တာနက်အသုံးပြုခွင့်ကိုပိတ်ပန်ထားစေဖြစ်ပါတယ်အင်တာနက်ပိတ်လိုက်တဲ့အပေါ်မှာပြောရမယ်တည်မှတည်မှတော့အဲ့ဒါတော့တည်ပြောရမယ်အင်တာနက်ဖွင့်လိုက်လို့ရှိရင်တော့တည်မှတည်မှဆိုတာကတော့ရှိလာမှာပဲလေဒါပေမဲ့အဲ့လိုတည်မှတည်မှတွေရှိလာတဲ့ကြားတွေကဘယ်လိုပြောမလဲတည်မီဒီယာတွေကိုပေါ့နော်ဝင်းစ်ပိတ်လိုက်တယ်နောက်ပြီးတော့အင်တာနက်လိုင်းလည်းပိတ်ချလိုက်တယ်ဆိုတော့အဲ့ဒါကတော့တကယ်အခုရေလူခွေရေရှုပ်ပေါက်တာကတော့တကယ်များသွားပြီလို့ပြောရမယ်ပေါ့နော်မိမ့်နေတယ်အဲ့လိုမျိုးဖြစ်သွားတယ်ရှင်ကမ္ဘာအခြေချဆုံးအင်တာနက်ဖြတ်တောက်မှုချက်ချင်းရက်ပေးညင်းညင်းနဲ့တရားမျှတမှုရရှိရေးပြည်တွင်းပြည်ပမီဒီယာတွေကိုလွတ်လပ်စွာသတင်းရယူနိုင်ရေးနဲ့အသက်အန္တရာယ်လုံခြုံစွာပညာသင်ကြားရေးစတဲ့ကြွေးကြော်တဲ့နေနဲ့ဆန္ဒထုတ်ပေါ်ခဲ့ကြတာပါရခိုင်ပြည်နယ်မြို့နယ်ရှစ်မြို့နယ်နဲ့ချင်းပင်နယ်ပလောဝမြို့နယ်တို့မှာအင်တာနက်ဖြတ်တောက်ထားတာဒီကနေ့ဆိုရင်ရက်ပေါင်း249ရက်ကြာမြင့်ခဲ့ပြီးကမ္ဘာအခြေချဆုံးအင်တာနက်ဖြတ်တောက်မှုဖြစ်တယ်လို့ဆန္ဒထုတ်ပေါ်မှာပါဝင်သူတွေကပြောဆိုပါတယ်တမနာယုံပြိုးခွင့်ရသူဥစုထဲကတော့နိုင်ငံတော်ကာကွယ်ရေးလိုအပ်ချက်အရာအင်တာနက်တွေကိုပိတ်ထားရတာလို့ဖေဖော်ဝါရီ21ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်ကျွန်တော်ဝနောက်ခွန်ကိုသတင်းပေးပို့ထားတာပါစကိုင်းနယ်နေသားကြီးအတွင်းဖြတ်သန်းစီးဆင်းနေတဲ့ချင်းရွှေမြင့်ကအရင်နှစ်ကတည်းကဆော်ပြီးရေချောင်းကြက်တဲမှုဖြစ်ပေါ်နေပါတယ်ဖေဖော်ဝါရီ21ရက်နေ့ညနေပိုင်းကနေစတင်ကကဏီမြို့အထက်ဘက်၃မိုင်ဝန်းကျင်ကွာကမဲတင်ကြီးရွာနီးမှာရေချောင်းကြက်တဲမှုကြုံတွေ့နေရပြီးရေရည်အစည်းရိမ်50တဲမနဲ့ပိတ်မိနေပါတယ်။ရေချောင်းကြက်တဲမှုဖြစ်ပေါ်နေတဲ့အပေါ်မှာတော့အထူးတလဲစီမံထားတာမရှိသေးဘူးလို့စကိုင်းတိုင်းရေရည်မြင့်နဲ့မြစ်ချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတာဝန်ရှိသူကပြောပါရယ်။ချင်းတွင်းမြစ်ရေကပြီးခဲ့တဲ့မိုးရာသီမှာမိုးရသွန်းမှုနည်းခဲ့လို့မြစ်ရေလည်းနည်းခဲ့ပြီးလက်ရှိမှာချင်းတွင်းမြစ်ရေကနေ့စဉ်ရော့နေကြဆင်းနေကမုံရွာမြို့မှာဆိုရေနည်းသတိပေးမှတ်အထက်16စင်တီမီတာပဲရှိတော့တယ်လို့သိရပါရယ်ခင်ဗျာ။မီးဘေးအန္တရာယ်ကြိုတင်ကာကွယ်ဖို့အတွက်ဟောင်းနှွမ်းနေတဲ့လျှက်စစ်ဝါယာကြိုးတွေကိုကျွမ်းကျင်သူတွေနဲ့စစ်ဆေးပြီးမှသာသုံးဆွဲတဲ့လို့မန္တလေးခရိုင်မိသက်ဦးစီးမှုကပြောပါရယ်စိုးမိုးအောင်သတင်းပေးပို့ထားပါရယ်ခင်ဗျာမီးလောင်မှုတုံးကျင်ဖြစ်ပွားရင်နှစ်ကြိမ်ဟာလျှက်စစ်ကြောင့်မီးလောင်တာဖြစ်တဲ့အတွက်ဝန်ထမ်းအားနဲ့မမျှတတဲ့လျှက်စစ်ဝါယာကြိုးတွေကိုကျွမ်းကျင်သူတွေနဲ့စစ်ဆေးပြီးမှသာသုံးဆွဲတဲ့လို့မန္တလေးခရိုင်မိသက်ဦးစီးမှုကပြောပါရယ်နိုင်ငံတော်အနေနဲ့လျှက်စစ်တာကိုအရင်တပ်ပုံမှုဖြစ်တင်းပေးတာတလို့သုံးဆွဲသူတွေကလည်းများလာတဲ့အတွက်ပေါ်ပေါ်ဆက်ဆက်မီးအုံပြကြတဲ့ပေါ်မီးလောင်မှုတွေများလာတာလို့လည်းဆိုပါတယ်။အဲဒါကြောင့်လျှက်စစ်တာသုံးဆွဲရမှာပေါ်ပေါ်ဆက်ဆက်မသုံးဆွဲဖို့လိုပြီးဟောင်းနံသွားတဲ့ဝါယာကျိုးနဲ့လျှက်စစ်ပစ္စည်းတွေကိုကျွမ်းကျင်သူတွေနဲ့စစ်ဆေးပြုပြင်ပြီးမှသာသုံးသင့်တယ်လို့မန္တလေးခရိုင်မိသက်ဦးစီမှုကဆိုပါတယ်။ကျွန်တော်သုံးဆွဲတဲ့လျှက်စစ်ဝါယာကျိုးတွေကတော့ကျွန်တော်တို့တမတ်တဆန်ကြီးဆန်ကြီးမမီဘူး။ကျွန်တော်တို့အားသေးတဲ့သူအားသေးတဲ့ကျွန်တော်တို့ဝင်ဒီကိုတုံးတဲ့ခါကျတော့ဝင်နေအားနဲ့မပြတဲ့ခါကျတော့ကျွန်တော်တို့အဲ့မှာကျွန်တော်တို့ပေါ့နော်အနေနဲ့ပေါ့နော်ကျွန်တော်တို့အဲ့ဝါယာတွေရနေတော့မှာကျွန်တော်တို့ဟိုပါပေါ့လူလုံခဲ့ပြီးတဲ့ခါကျတော့အဲ့ကျွန်တော်တို့လူဖြစ်ပြီးတဲ့ခါကျတော့ဘေးမှာရှိတဲ့ကျွန်တော်ရောက်ခုပြီးကူးပြီးတဲ့ခါကျမီးလောင်မှုဖြစ်သွားတာပေါ့ကျွန်တော်တို့ကဟောင်းနှံနေတဲ့ဝါယာမျိုးတွေကျွန်တော်မသုံးသင့်ပါဘူးနောက်တစ်ခါကျွန်တော်ဝင်နေအားနဲ့
ကျွန်တော်ကလည်းဒီလိုပါရီကိုလက်ရှိကျွမ်းနေတဲ့ဝန်ထမ်းတွေကိုကျွန်တော်ကဒါကိုခေါ်ပြီးတဲ့အခါကျတော့ရှိနေတာကိုကျွန်တော်တို့တုံးတဲ့ဝန်ထမ်းအများအများကျွန်တော်လက်ရှိဝန်ထမ်းတွေကျွမ်းနေတဲ့ဝန်ထမ်းတွေလုပ်တင်ပါတယ်ကိုယ့်ရဲ့အစီအစဉ်နဲ့ကိုလုပ်တင်ပါတော့ဒါနောက်ဆက်ကုန်းကနေအတွင်းမန္တလေးမြို့မှာမိလောင်မှုအကျင့်ရေးနေရာ89ကျော်ဖြစ်ပွားခဲ့ပြီးလူနေရေး3000ကျော်လို့20
ตรงเสร็จแล้วเนี่ยสิว่าจูริกตําแหน่งสัญญาสัญญาเนี่ยไม่กันญาติเจ้าลูกสู่ว่าเด้อพี่น้องเหมือนญาติเจ้าเนาะเนี่ยสิเจ้าไม่รู้เนาะญาติเจ้าเนาะเดี๋ยวเราไม่ว่าในงานมาเนาะเนี่ยสิเจ้าพี่น้องว่าโหเนาะบ่เนาะมีตรงนี้ลองรู้สิเอเวอร์ชั่นเนี่ยเนาะไม่เจ๋งหรอกกันเนี่ยสิเจ้าพี่น้องรู้สิเว้ยแล้วเดี๋ยวเราเนี่ยสิกันในงานเนาะอะไรคือเนาะถ้ามันมีแต่กันเนาะเนี่ยสิดาที่ไปเนี่ยเนาะเจ้าก็จะรู้ยาริโ
မန္တလေးမြို့မှာလည်းဩဘဆာသားနဲ့လုံးတဲ့အတွက်ကြောင့်မလို့အဲ့ဒီစစ်ကြောင်းမှာမိလောင်မှုများများတယ်။မန္တလေးမြို့မှာ2019ခုနှစ်ကလည်းမိလောင်မှုနေရာနဲ့ချင်းဖြစ်ပွားခဲ့တယ်လို့2019ခုနှစ်အတွင်းမှာနေရာတစ်ဆယ့်5ချိန်ဖြစ်ပွားခဲ့ပါတယ်။2019ခုနှစ်မှာလည်းဇန်နဝါရီလကနေဖေဖော်ဝါရီလလယ်ပိုင်းအထိမန္တလေးမြို့မှာမိလောင်မှုတစ်ဆယ့်5ချိန်မကဖြစ်ပွားခဲ့တယ်လို့မီဒီယာတပ်ဖွဲ့
တော့နဲ့အုတ်ချုပ်ရေးပိုင်းမှာပြည်သူ့ဆန္ဒမပါဘဲနေရာယူထားတာတွေကိုပယ်ဖျက်ဖို့ကြိုးစားတာဟာဒီမိုကရေစီပဲလို့ဒေါက်တာမြင့်ညွန့်ကပြောပါတယ်ထက်ဝေအောင်သတင်းပေးပို့ထားပါတယ်ခင်ဗျာအန္တရာယ်ကအဥဆောင်တင်သွင်းတဲ့ရောင်းရှိဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကြမ်းမှာဒီမိုကရေစီနဲ့ဖရဲပြည်တော်စုတိဆောက်ဖို့ဆိုတဲ့ခေါင်းစဉ်နဲ့ကန့်ညီတဲ့အချက်တွေတိတ်မပါဘဲတမရော်
ဒီမိုကရေစီဆိုတာအများပြည်သူရဲ့ဆန္ဒအရအုပ်ချုပ်တဲ့စနစ်ကိုခေါ်တာအဲ့တော့အများပြည်သူရဲ့ဆန္ဒအရဟုတ်ပေမဲ့လွတ်တော်လွင်မှာအုပ်ချုပ်ရေးပိုင်းမှာလုပ်ပိုင်ခွင့်ရနေတာဟုပယ်ဖျက်ဖို့ကြိုးစားတာအဲ့ဒါဒီမိုကရေစီပါပဲเนาะအဲ့တော့တိုက်ရဲ့ခန္ဓာဟာမရသင့်တဲ့အထူးအခွင့်အရေးတွေရနေတာကိုကျွန်တော်တို့ထိုက်သင့်တဲ့ပမာဏအတိအဆင့် like short term ကြိုးစားတာအင်မတန်ကိုပြင်ပြောတဲ့ကိစ္စပါဒီမိုကရေစီစစ်စစ်ဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဒေသငါ့ကော်မတီကတင်ဆင်ထားတဲ့2008ရှေးဦးပြင်ဆင်ဥပဒေကျမ်း2ရက်ရှိပြီပြောင်စုလွတ်တော်ကိုယ်စားလှယ်85ရက်နှုန်းကျော်အပြင်ပြည်လုံးကျွတ်ဆန္ဒခံယူပွဲလုပ်ဖို့လိုအပ်တဲ့အချက်တွေပါဝင်တဲ့ဥပဒေကျမ်း85ရက်နှုန်းကျော်ယုံနဲ့ပြင်ဆင်နိုင်တဲ့အချက်တွေပါဝင်တဲ့ဥပဒေကျမ်းတို့ဖြစ်ပါတယ်။ဒါကြောင့်အဲ့ဒီအချက်တွေကိုတည်ပြုနိုင်မှုတက်မတော်ရဲ့ထောက်ခံမှုဟာမဖြစ်မနေလိုအပ်ပြီးတက်မတော်အနေနဲ့လည်းပူးပေါင်းပါဝင်မှုမျှော်လင့်တယ်လို့ဒေါက်တာမျိုးညွန့်ကဆိုပါတယ်။ဒီအခြေခံဥပဒေကိုပြင်ဆင်ဖို့ဟာတော့နိုင်ငံသားတိုင်းတက်မတော်သားတိုင်းတက်မတော်အကြီးအကဲတိုင်းဒါမဖြစ်မနေလိုအပ်မယ့်ကိစ္စလို့ကျွန်တော်ကတော့မြင်ပါတယ်။အဲ့တော့ဒါမှနိုင်ငံရဲ့အကျိုးကိုဥဒိတ်ထားတယ်ဆိုရင်တော့ကျွန်တော်တို့ကျင်းနေပြနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်။ဖွဲ့စည်းပုံပြင်ဆင်မှုဆိုရင်ဖွဲ့စည်းပုံမှာပါတဲ့ဥပဒေတိုင်းပြင်ဆင်မှုတက်မတော်ကဘောဓာရှိတယ်လို့ကာကွယ်ရေးစည်းချုပ်ကပြောဆိုထားပါတယ်လွတ်တော်အတွင်းမှာဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီဖွဲ့စဉ်ကတက်မတော်သားကိုယ်စားလှယ်တွေထည့်သွင်းထားပေမဲ့ဝင်ရောက်ဆွေးနွေးတာမရှိသလိုဥပဒေကြမ်းတင်ဖို့လက်မှတ်ကောက်တဲ့အခါမှာလည်းလက်မှတ်ထိုးတာမရှိပါဘူးလက်ရှိဖွဲ့စည်းပုံရာအဓိကကြတဲ့ပုံမှန်တွေကိုလွတ်တော်တွင်းကတက်မတော်သားကိုယ်စားလှယ်တွေမပါဘူးဆိုရင်ပြင်ဆင်နိုင်မှုအခြေအနေမရှိပါဘူးဘလောက်လောက်ပြင်ဆင်ရနိုင်မေမရနိုင်မေဆိုတော့ဟာဒီလွတ်တော်မှာလေးပုံတပုံပေါ့နော်လေးပုံတပုံ25ရာခိုင်နှုန်းယူထားတယ်တက်မတော်ပေါ်မှာ100ရာခိုင်နှုန်းမူတည်နေတယ်ပေါ့နော်သူကမလိုက်ရောဘူးဆိုလို့ရှိရင်ပြင်ဆင်လို့ရနိုင်စရာအကြောင်းမရှိဘူးပေါ့နော်အဲ့မှာလည်းပဲတက်မတော်ကနေပြီးတော့ပြင်ဆင်လို့မရနိုင်တဲ့ပုံမှန်တွေမှာပုံမှန်တက်က48တိကလုံးဝတက်မတော်မထောက်ခံရင်ပြင်လို့မရဘူးနောက်ရဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကျမ်းတွေကိုလွတ်တော်မှာလာမယ့်ဖေဖော်ဝါရီ25ရက်ကစတင်ဆွေးနွေးတော့မှာဖြစ်ပါတယ်စနေဘို့တော့တမရတော်လွတ်တော်ကိုယ်တော်လေးအားလုံးဒီပါပါဝင်185ဦးဆင်းပေးခဲ့ပေမဲ့149ဦးသာဆွေးနွေးဖို့ချော့ချလိုက်ပါတယ်ဆွေးနွေးမှုကိုတော့ဇယတွင်ပြီးဆွေးနွေးဆုံးဖြတ်မယ်လို့ပြည်ထောင်စုလွတ်တော်နာယကဦးတိခမမြတ်ကလွတ်တော်မှာကြေညာထားပါတယ်ကျွန်တော်ထောက်ဝေအောင်ပါ
ကံဝဲမှုတွေရှိနေတဲ့လွတ်တော်ရွေးကောက်ပွဲဆိုင်ရာနေဦးပြည်ပြင်ဆင်ချက်ကိုအတီးပြုလိုက်တာဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲပေါ်မေကွန်းထုတ်စရာဖြစ်နေတယ်လို့မွန်ညင်ညိုရေးပါတီကပြောဆိုလိုက်ပါတယ်။ဇော်လွင်ထုတ်သတင်းပေးပို့ထားပါရခင်ဗျာ။ပြည်တော်စုရွေးကောက်ပွဲကော်မရှင်အားလွတ်တော်ရွေးကောက်ပွဲဆိုင်ရာနေဦးပြည်ကိုပြင်ဆင်မှချင်းပြန်လဲပြင်ဆင်ခဲ့တာပါ။ဒ
bare, Pidulo to Siwema mequebi at Tibulai bare, Dajo dipinsen jaha, Lola be diamia dade, Yuka webo, Megon tosia, Pianirello, Moninu partiga, Piosu, Libare, Yuka wee, the free and fair, Chimu, not the Amia da Mune, the Lula Mu, Pulgame, the Alon Dandimia, Chimu, Jansen Zare Kajaro, the Chapa, the Yasu, the Bomutu, the Bomajare.Yoga was in a pit wine. Ta, then you have a lula with the Amya Dari, you got way. Sure, ha, yeah. We go to Siari, and you was the other type of chin. A coolo di Nubrigo, Pinsen Lide at Raja, Diana party day and in a lama, you got Wema, a car came yaza, John Dulan and a loo, Subare, Tabi and Nubri Pinsen Jago at Dibulida, ha, Diana party day at Tango, Commerce in them, Natan Jimmy Sulu, Munyu party got Weber Light Bare.ဒီနယူးရီပြင်ဆင်ချက်ကိုပြန်လည်ပယ်ဖျက်ပေးဖို့မွန်ညင်းညွတ်ရေးပါတီကပြီးခဲ့တဲ့နိုဝင်ဘာ23ရက်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုစာပို့တောင်းဆိုမှုတွေလှုပ်ဆောင်ထားတာပါအခုလိုအခြေအနေကြောင့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပြောရေးဆိုခွင့်စစ်သူထံ DPP ကဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေဆိုခြင်းတော့မရှိပါဘူးလွတ်တော်ရွေးကောက်ပွဲဆိုင်ရာနေဦးတွေပြင်ဆင်ချက်နဲ့ပတ်သက်ပြီးမွန်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းအတွင်းမှကတော့လာမယ့်ရွေးကောက်ပွဲမှာတရားမျှတပြီးပွင့်လင်းမင်းသာမှုရှိအောင်ဆောင်ရွက်ပေးသွားမယ်လို့ DPP ကိုပြောဆိုထားပါတယ်ကျွန်တော်ဇော်လွင်ထွတ်ပါခိုင်မာတဲ့ရွှေဈေးကွက်တစ်ခုအမြန်ဆုံးဆောင်ရွက်သင့်ပြီးဖြစ်လာမယ်ဆိုရင်အခွန်နှုန်းတွေမှာလည်းပိုပြီးစနစ်ကျမှုဖြစ်လာမယ်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါတယ်။ဖေဖော်ဝါရီလ22ရက်နေ့ကကုန်သည်ဆက်မှုအသင်းချုပ်မှပြုလုပ်တဲ့ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌဒုတိယသမ္မတ1ဦးမြင့်ဆွေနဲ့မြမစီဝါရေးလုပ်ငန်းရှင်တွေတွေ့ဆုံဆွေးနွေးပွဲမှာပြောကြားခဲ့တာပါ။ရန်ကုန်ရွှေဈေးကွက်ပေါ်ထွန်းရေးကိစ္စရပ်ကိုတပ်ထုတွင်ဝန်ကြီးဌာနကကိုယ်စားလှယ်လှုပ်ခါဆောင်ရွက်နေတာဖြစ်ပါတယ်။ကုန်ချမ်းထုတ်လုပ်မှုအပိုင်းဌာနအပြင်တပ်ထုတွေကသက်ဆိုင်နေပြီးတော့ကျန်တဲ့အပိုင်းတွေကကျတော့ရောင်းဝယ်ရေးခဏနဲ့ပဲဖြစ်ပါတယ်။ရောင်းဝယ်ရေးခဏနဲ့ပဲမှာဒီရွှေဟာကမ္ဘာတစ်ခုလုံးမှာဒါခိုင်မာတဲ့ဝင်ကြီးတစ်ခုလိုဖြစ်နေတာမျိုးဖြစ်နေတဲ့အတွက်ရွှေနဲ့ဒီဝင်ကြီးဟာဆက်ဆက်နေတဲ့အခြေအနေတစ်ခုရှိပါတယ်။ဒါကြောင့်မို့ဘုံကံဘက်ကနေပြီးတော့ထိမ့်ပြီးဆောင်ရွက်ပေးနိုင်မယ်။ကျွန်တော်တို့တက်ဆိုင်ကပြည်တော်စုဝင်ကြီးဌာနတွေရတယ်ရန်ကုန်ရဲ့ရွှေစင်းကုတ်ကိုစနစ်ကျဆောင်ရွက်နိုင်မယ်ဆိုရင်ကျွန်တော်တို့အမြန်ဆုံးဆောင်ရွက်နိုင်တဲ့အခြေအနေတစ်ခုကျွန်တော်တို့ဖြစ်လာမှာဖြစ်ပါတယ်။စတဲ့လက်ပတ်တဲ့နေရာမှာအမိတ်ညွှန်ကြားချက်တွေနဲ့လှုပ်ထုံးလုပ်နည်းတွေချမှတ်ပြီးဆောင်ရွက်မယ်ဆိုရင်ဒီအပေါ်မှာမူတည်ပြီးဥပဒေလှုပ်ထုံးလုပ်နည်းတွေကိုဆက်လက်ပြဋ္ဌာန်းသွားနိုင်မှာလို့လည်းပြောဆိုခဲ့ပါတယ်ခင်ဗျာ။ရန်ကုန်ပြည်ပြည်ဆိုင်ရာကားပြပွဲမှာနှစ်ရက်အတွင်းကားစီးရေ200ကျော်ရောင်းခဲ့ရပါတယ်။ခင်ငင်းကျန်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ Engine power က 1.5 liter ရှိပါတယ်။ဒါပြင်ရန်ကုန်ပြည်ပဆိုင်ရာကားပြပွဲကိုဖေဖော်ဝါရီလ22ရက်နေ့ကနေ23ရက်နေ့ထိရန်ကုန် Convention Center မှာကျင်းပနေရပါတယ်။အဲ့ဒီဘက်မှာကားဘရန်15ခုရဲ့ကားတွေကိုပြသထားပြီးပြပွဲနှစ်ရက်အတွင်းကားအစီးရေ200ကျော်ရောင်းရတယ်လို့ရန်ကုန်ပြည်ပဆိုင်ရာကားပြပွဲရဲ့ဥက္ကဋ္ဌကပြောပါရယ်ဒီပွဲကိုကျင်းပရတာကတော့မြန်မာနိုင်ငံကားစီးဖို့ဖွံ့ဖြိုးတိုးတက်အောင်ကူညီဖို့ပါပဲဆိုရဲပေါ်လစီနဲ့ကန့်ညီတဲ့ဗန်မောင်းကားတွေကိုလူတွေသိလာအောင်ကားတစ်တွေကိုစီးလို့ရအောင်ရည်ရွယ်ပြီးတော့ကျင်းပရတာပါပြီးခဲ့တဲ့နှစ်ကကားဘရန်6ခုပါပါတယ်ဒီနှစ်တော့ဘရန်15ခုထိပါဝင်လာတော့ကားတွေရဲ့လှုပ်ဆောင်ချက်တွေကိုလည်းပြရတယ်ဒါကြောင့်အများကြီးတိုးတက်လာတယ်လို့ပြောလို့ရတယ်လုံးခဲ့တဲ့နှစ်ရက်လောက်ကကားစီးရ200ကျော်လောက်ရောင်းရတယ်။ဒီနေ့လည်း200လောက်ရောင်းရမယ်လို့ထင်ပါတယ်။ Toyota, Suzuki နဲ့ Valiant အဲ့ brand တွေကတော့ပိုရောင်းရပါတယ်။ဒီဘက်မှာကားပြင်ဆိုင်ငယ်တွေကိုလည်းပြသထားပြီးရောင်းအောင်ကောက်လာတယ်လို့လည်းဆိုပါရယ်။မြန်မာနိုင်ငံမော်တော်ယာဉ်ဈေးကွက်တိုးတက်ဖို့ရည်ရွယ်ချက်နဲ့ကျင်းပတယ်။မြန်မာနိုင်ငံအပြည်ပြည်ဆိုင်ရာကားပြပွဲကျင်းပတာအခုဆိုရင်ဒုတိယအကြိမ်မြောက်ရှိနေပြီဖြစ်ပါတယ်။ခုပြဝဲမှာတတ်မှတ်စီထဲလျှော်ပေးတာတွေကျူတင်ပင်းဝင်မလို့ပဲအရေးကြရောင်းချတာတွေနဲ့ကန်ဆက်မဲ့ဖောက်တာတွေကိုလည်းပြုတ်လုပ်ပေးတာတွေရှိပါတယ်ကျမခင်ငင်းညံပါ
အစိုးရအသိမှတ်ပြုကတ်တခုခုနဲ့စင်ကတ်နှစ်ခုပဲမှတ်ပုံတင်ဖို့နဲ့ချဲလက်မမှန်တဲ့စင်ကတ်တွေကိုဂျွန်လ30ရက်နောက်ပိုင်းမှာအပြီးပိတ်သိမ်းတော့မယ်လို့အစိုးရကကြေညာပါတယ်။သုံးဆွဲသူတွေအနေနဲ့သက်ဆိုင်ရာမိုဘိုင်းအော်ပရေတာတွေကဆောင်ရွက်ပေးနေတဲ့စစ်ဆေးနိုင်မဲ့နည်းလမ်းတွေနဲ့မိမိတို့သုံးဆွဲနေတဲ့စင်ကတ်တွေဟာကိုယ့်ရဲ့ကိုယ်ရေးချဲလက်တွေနဲ့မှတ်ပုံတင်
ပါဗျာတုံးဆွဲသူတွေအနေနဲ့ကိုတုံးနေတဲ့စင်ကတ်ဟာကိုယ့်ရဲ့နာမည်အချက်လက်တွေမှတ်မှန်မှန်တက်ဆိုင်ရာမိုဘိုင်းအော်ပရေတာတွေရဲ့ရောင်းဆိုင်တွေဝက်ဆိုက်တွေမိုဘိုင်းအက်ပလီကေးရှင်းတွေတုံးပြီးစစ်ဆေးတာမှတ်ပုံတင်တာတွေလုပ်နိုင်တယ်လို့သိရပါတယ်မိုဘိုင်းဖုန်းကိုတုံးပြီးငွေပေးငွေယူကိစ္စလုပ်တာတွေပုံမတိုးတက်လာတာနဲ့အမျှလုံခြုံစိတ်ချပြီးဆောင်ရွက်နိုင်မှုနဲ့ဆက
ဖုန်းစင်ကပတ်ပုံနေဆိုင်ရညွှန်ကြားချက်ကိုမလိုက်နာခဲ့တဲ့အတွက်ဆက်သွယ်ရေးညွှန်ကြားမှုဦးစီးဌာနကအမေရိကန်ဒေါ်လာ3သိန်းစီတန်တက်ရေးယူခဲ့ပါတယ်ခင်ဗျာ။ အဲ့ကြီးလာလို့ရိုးထိခိုက်တာကိုခန္ဓာကိုယ်ကပြန်လဲမပြုတ်ပြင်နိုင်တော့တာနဲ့အနေအထိုင်မမှန်တာတွေကြောင့်ရိုးကြီးပေါင်းယောဂဖြစ်ပွားရတာလို့ရိုးကြောအစ်အထူးကုဆရာဝန်ကြီးကပြောပါတယ်။မေစုသတင်းပေးပို့ထားပါတယ်ခင်ဗျာ။ကြီးပေါင်းယောဂကအသက်40နဲ့အထက်လူတွေမှာဖြစ်များလေးရှိပေမဲ့တိုးတက်လာတဲ့ခေတ်အခြေအနေကြောင့်ဖုန်းကွန်ပျူတာတွေအသုံးများတဲ့အသက်ငယ်လူတွေမှာပါဖြစ်များလာပါတယ်။ကြ
အယောဂီပောင်းကနာကူဝမှာလေးကျင်ကြအောင်မှုများတယ်အဲ့ဒါကြောင့်ရိုးလူလေးတွေအဲ့ကုန်တယ်အဲ့ဒါကိုပြန်ပြီးပြေမှုယူလာတယ်အဲ့ခါမှာယူကမကြီးမညာဖြစ်တယ်ပူလွန်လာတာအယောဂီပောင်းယောဂါကဖြစ်တဲ့နေရာမှာဓမ္မရိုက်ခြင်းအတက်တွေထွက်လာတွေ့နိုင်ပြီးကုသရဲ့နေရာမှာအယုစေရောက်နာသတ္တာစေရဲ့စေတွေအပြင်အနေထိုင်မှန်ဖို့လေ့ကျင့်ခန်းတွေပါလူနာတိအောင်ပြောပြပြီးကုသရရဲ့လို့ဆိုပါတယ်ကဘယ
ဒီလိုမျိုးပဲလက်ပြုတ်ကိုငုံကြည့်ရပြီဆိုရင်ဘယ်ဖို့ငုံနေပြီလဲရှေ့ပြားကိုထားတော့ရှေ့ပြားကိုထောက်တာပြီနောက်ပြားထောက်တာနှစ်ဖက်လုံးကအယူအတက်ဒီကိုလာရင်ပြေးလာထောက်တော့ဒီလေလေးနေအောင်ခေါင်းအတက်မြန်မာဒီဘူးသူရင်လက်မြန်နာလာမှာအဲကြောင့်သူတို့စီးပြီးတဲ့ခါကျတော့စီးနေမယ်ပြေးလို့မရဘူးနေထိုင်လည်းပြင်ပြရတယ်အာလောက်တာတော့ကွန်ပျူတာကွန်ပျူတာဆိုရင်ဘယ်လိုလုပ်လဲလက်တော့လက်တော
င်းတက်ဆော့ကိုမြင်နေပေါ့အဲလုပ်ပြီးဆိုဆိုပြတယ်ဖုံးသုံးတာဖုံးသုံးရပြီးတော့သုံးတယ်အဲလူကြီးငုံသုံးတာအဲ့ဒါတော့မသုံးနဲ့ဖက်ကူတရတာလက်ကိုမြင်ပြီးတော့မှဖုံးသုံးတယ်အဲအိယာထဲမှာဖုံးနေမသုံးနဲ့အဲဒီကောင်ကြီးထိုင်တော့မသုံးနဲ့ဒါကြီးသိလိုက်လို့ရှိရင်တော့လေးရတာပါခန္ဓာကိုယ်လေးချိန်များလာတဲ့သူတွေခန္ဓာကိုယ်အနေထားမမှန်အောင်နေထိုင်တဲ့သူတွေနဲ့အသက်အရွယ်တဖြည်းဖြည်းကြီးလာတဲ့သူတွေမှာကြီးပေါင်းယောဂဖြစ်ဖို့အခွင့်အလမ်းများပါတယ်။ဒါကြောင့်အဝလွန်စေတာကိုယ်ခန္ဓာအနေထားမှန်ကန်အောင်အလုပ်လုပ်ဖို့ကယူဆိုင်ပေးတာနဲ့အသက်အရွယ်ကြီးလာတဲ့သူတွေမှာအယိုးကျက်သားတွေတမလာမဲ့လေ့ကျင့်ခန်းတွေလုပ်ပေးရင်ကြီးပေါင်းယောဂမဖြစ်အောင်ကာကွယ်နိုင်မှာဖြစ်ပါတယ်။ကျွန်မမေစုပါ။ခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။